မင်္ဂလာပါခင်ဗျာကျွန်တော်ငငယ်ကဝါဥကိစ္စလေးပြောချင်တယ်เนาะဆိုတော့ကျွန်တော်ကကျောင်းဆယ်တန်းအောင်ပြီးတဲ့ခါမှာကျွန်တော်တို့ကကျောင်းတက်ခါနေကျောင်းလွတ်ခါမှာဒီရေခင်ရဖြစ်ကောเนาะရေခင်ဖြစ်တဲ့ခါမှာကျောင်းနေရကျွန်တော်ဖွင့်လိုက်ပြလိုက်တယ်ဖွင့်လိုက်ပြလိုက်တယ်ဖြစ်တဲ့ခါမှာကျွန်တော်ကအလုတ်ကလုတ်ဖို့လိုအပ်လာပြီเนาะအိမ်မှာလည်းလိုအပ်တဲ့ခါမှာအလုတ်စားလုတ်တယ်ပေါ့เนาะလုတ်လို့တဲ့ခါမှာကျွန်တော်ကိုအလုတ်ခန့်တဲ့ကုမ္ပဏီက Japan Sanharu Factory ဆိုတဲ့ဟာပေါ့เนาะခန့်တယ်လည်းတခြားမဟုတ်ကျွန်တော်အခုလိုခင်ရတဲ့ကိုတူဝခန့်တာပါเนาะခန့်တဲ့ခါမှာခါတော့ကျွန်တော်တို့တို့ဘာခေါ်လဲဆိုတော့ဟိုဆယ်တန်းအောင်အောင်နေဖွဲ့လည်းမရသေးတဲ့ခါမှာကျွန်တော် searching assistant ဆိုပြီးပြောတော့အဲ့မှာလည်းမှမင်းတို့ research assistant မဟုတ်တော့ searching assistant ရှာဖွေရေးလက်ထောက်အမှန်တကယ်ပြောရင်တော့ manager တွေယာလူတွေ supervisor တွေမဟုတ်ဘူးပေါ့ဗျာဆိုတော့ကျွန်တော်တာဝန်ကဘာလဲဆိုတော့သူတို့ Sanharu Factory ကဂျပန်နိုင်ငံတက်လို့တဲ့ကုန်ညံတွေဆိုတော့ရှာတယ်ရှာပြီးသူတို့ကုန်ညံတွေမှာသူတို့ကတီးနံတဲ့ပတ်သက်တဲ့ကုန်ညံတွေကိုသူတို့ကသူတို့နိုင်ငံပို့ပြီးတော့ finish good လုပ်တယ် finish good လုပ်ပြီးတဲ့ခါမှာနိုင်ငံအနှံ့ပြတော့ပြန်ရောင်းတယ်ဆိုတော့အဲဆန်ဟာဒူဖက်တရီကသူကမူလဘာလုပ်တာဆိုတော့ဝါဥကိုလုပ်တာဝါဥနော်လုပ်တာဆိုတော့သူတို့ကမြေပုံရကြည့်တယ်ခါလာဒီမြေပုံနဲ့မရှိတဲ့ဒီပတ်ဝန်းကျင်တွေကို craft တွေရိုက်ကြည့်တဲ့ခါမှာဗမာနိုင်ငံမှာဝါဥထွက်ဖို့တော်တော်ကောင်းမြင်တဲ့ယာတိလူရှိတယ်ဆိုတော့သူတို့ကသိတယ်ဆိုတော့ဝါဥဆိုတော့ကျွန်တော်ကသူတို့ပြောမှကျွန်တော်ကသိတာနော်ဆိုတော့ပထမဆုံးနေတော့ဝါဥလိုက်ရှာဆိုတော့ဈေးထဲမှာရှာမတွေ့ဘူးပေါ့နော်အဲ့မှာလည်းကျွန်တော်တို့ဆီရတယ်ဟိုဝါဥကလည်းဟိုလူမျိုးတစ်မျိုးပဲဝါဥကိုချက်စားခဲ့ဘလူးမှလည်းဝါဥကိုစားခဲ့မဟုတ်သေးဘူးပေါ့နော်အဲ့ဒါနဲ့တူတူနဲ့လုံးပဲသူတို့ကဘာဆော့ဘာလို့လဲဆိုတော့အဲ့လိုဟိုတိတိတိချာအားမြင်တော့သူတို့ကဟိုဘက်ကလည်း fax ပို့လိုက်တယ် fax မှာသူမြေပုံဝိုင်းလိုက်တယ်အဲ့နားမှာရှိတယ်ရှာကြည့်ပါဆိုတော့ဆိုတော့ဘယ်နဲ့တော့ဘယ်နားဝိုင်းလဲဆိုတော့အခုအလဲပမာပြည်နေရာပေါ့နော်ဒီပြင်မနာရဲ့ပင်လောင်းရဲ့အဲ့ချာတဲ့နားကိုဝိုင်းပြီးကျွန်တော်မြေပုံလေးပြလိုက်တာဟိုအဲ့ဒါစီပြင်မနာအဲ့တချောပေါ့နော်မြေပုံလေးတော့ဝိုင်းပြလိုက်တော့ကဲမထူးဘူးဆိုပြီးတော့ကျွန်တော်တို့သွားကြတာပေါ့နော်သွားကြတဲ့ခါမှာကျွန်တော်နဲ့ကျွန်တော်ကိုလည်းသွားကြတယ်သွားတဲ့ခါမှာလည်းအဲကြီးစရာပြောမှအင်္ဂလိပ်စကားလည်းတတ်တတ်ပါလေဒါနဲ့ allergy ပြောတော့အဲ့ခီကိုသွားတော့ဘယ်လောက်ဒူမလဲလို့မြင်တဲ့ခါမှာကျွန်တော်ခက်တီတီနဲ့အမှန်ဗမာငွေ2000ဆိုရင်ရပြီကျွန်တော်ခေတော့ကားမှာကျွန်တော် 2000 စား 20000 လို့မှားပြောပြတာဒါနဲ့ဂျပန်နေမြောက်ကျွန်တော်ပြောပါတော့ 20000 နဲ့ 20000 ပြေးတယ်ဗျအလုပ်လုပ်ပေးရေးကြီးတယ်ကျွန်ငွေကျွန်တော်အဲ့လောက်ထုတ်ပြီးတော့ကြောပိတ်တလုံးနဲ့သွားပါလေရောနော်သွားတော့ပထမဆုံးတော့အကူပါလိုက်လာပြီနော်ဆိုတော့ကျွန်တော်တို့အဲ့ရသွားတယ်သွားတော့ကျွန်တော်မှတ်မှတ်ရအဲရေဆုံးဖြစ်နေတဲ့နေရာကိုကျွန်တော်သွားကြည့်တော့မိတိလာကိုရေသွားကြည့်တယ်မိတိလာသွားလဲကြည့်တော့မိတိလာအဲ့ရှိကတမျိုးလုံးမီးလောင်နေလာတာဆိုတော့ကျွန်တော်မီးလောင်ပြပြညရောက်သွားတဲ့ဘလူးမှလည်းအဆင်မပြေဘူးဘလူးမှလည်းအဲ့မခံနိုင်ဘူးလိုချင်တဲ့လူတွေလည်းမသိဘူးเนาะဆိုတော့အဲ့တညတော့ဖြစ်တယ်လို့အဲ့မှာအဲ့စားပြီးတော့နောက်နေ့မှကျွန်တော်တာစီကိုတက်တာစီကိုဟိုဘတ်စကားစီမိတိလာတာစီကမွေးလာပါတာစီလည်းရောက်လေရောက်ခေါ်တာစီမှမေးတော့လေတာစီရဲ့လူကမသိဘူးသို့သော်တာစီကဘာညွန်လိုက်လဲဆိုတော့ပင်လောင်ရှမ်းပြည်နယ်ပင်လောင်မှာရှိတတ်တယ်ဆိုတာလည်းအဲ့ဒါကျွန်တော်တော့ရှမ်းပြည်နယ်ပင်လောင်ထီကိုကျွန်တော်တို့ကသွားသွားပြီးတော့ပင်လောင်မှာအဲ့လောက်လည်းပင်လောင်ဆိုတာပြ1990နဲ့အဲ90နဲ့ကျွန်တော်စစ်တင်တော့90နှစ်လောက်ပဲရှိမှထင်တယ်90နှစ်လောက်ပဲရှိမှဆိုတော့အဲ့လောက်မစီးဘူးပေါ့နော်နေမီရလည်းအဲ့လောက်မနေကြဘူးအဲ့ဒါနဲ့ပင်လောင်ရောက်ပင်လောင်ရောက်တဲ့ခါကျတော့လည်းဘာဖြစ်လဲဆိုတော့သူတို့ဝါဥစိုက်တက်တလေးကတကယ်တမ်းပြန်ကြည့်ပြင်မလာဘက်ကပတ်ကြည့်ပြင်မလာတောင်ကြီးတချောဖြစ်နေတယ်ဆိုတော့အဲ့နာနီးတယ်ဗလန်းလာမပေါက်တာအဲ့ဒါနဲ့တူတူနဲ့လုံရင်းပြောရင်ကျွန်တော်ကပြင်းမလားပြန်လာအဲပြင်းမလားပြန်လာတဲ့အခါကျတော့ပြင်းမလားမှာဝါဥဆိုင်တဲ့အလေးထားတော့မရှိဘူးဒါနဲ့ဝါဥနဲ့ပတ်သက်တဲ့ဘူးတာအပြည့်စုံရှိတယ်ဝါဥကိုကျောင်းအောင်ဝယ်ရမှလည်းသိတယ်ဆိုတော့အဲ့မှာစာပြီးဇလန်ဆိုတော့မင်းနေခဲ့မင်းကြည့်တဲ့ဆောင်ရွက်ဆိုတဲ့အခါကျတော့ကျွန်တော်က searching assistant တော့ကျွန်တော်တောင်းရင် searching assistant ဆိုတာဝါဥရှိလားစိုက်နေလားတစ်နှစ်စိုက်နေတဲ့ခါမှာစီပွားပစ်စိုက်နေလားနှစ်စိုက်နေတယ်ဆိုရင်၃စီပွားပစ်စိုက်နေမဲ့တောင်းသူလယ်သမားရရှိလားသူတို့ဘယ်လောက်ထောက်ပံ့ရမလဲဆိုတာဟုတ်တဲ့ပြီးပြီဆိုရင်ကျွန်တော်ကဒါတပိုင်းဒုတိယအပိုင်းနေနဲ့အဲ့ဒီဝါဥတွေကိုအနည်းဆုံးကကားလမ်းရှိလာလားယထာလမ်းရှိလာလားတပွန်လမ်းရှိလာလားရန်ကုန်မြို့ထီကိုတည်ဖို့ကိစ္စကိုကျွန်တော်စဉ်းစားပြီးရင်ကျွန်တော်တို့သူဂျပန်ပို့ရရှိမယ်ကျွန်တော်နဲ့မဆိုင်ကျွန်တော်မှသဘောပါတယ်နော်ဆိုတော့သဘောကကျွန်တော်အလုပ်ကဝါဥဆိုင်တဲ့လို့ဝါဥဆိုင်တဲ့လူတွေတောင်းတွေကိုကျွန်တော်အားပေးတဲ့လို့ဆိုက်လာတဲ့တောင်းတွေကိုကျွန်တော်ကားပေါ့ဒီယထာလမ်းပေါ့ logistic ပေါ့ဗျာတင်ပေးတဲ့အလုပ်နော်အဲ့မှာကျွန်တော်တောင်းရပါမပါဘူးလို့ဆိုတော့ဈေးစစ်တာတွေပါမပါဘူးဈေးနဲ့ပတ်သက်လို့ပြောပိုင်ခွင့်မရှိဘူးဆယ်တော့အောင်ဗျာဘာလို့ပြောလို့ရမှာမပြောပိုင်ခွင့်မရှိဘူးပေါ့နော်ဆိုတော့ကျွန်တော်အဲ့ရောက်သွားတော့ကျွန်တော်ဝေါ့တွေလိုက်ကြည့်တယ်လိုက်ကြဆက်ပယ်တွေတလုံးလုံးတွေ့တယ်ပို့ကြည့်တယ်ပို့ကြည့်တော့ဒီတစ်ခွက်ကခွဲကြည့်တယ်အာအင်မတန်ကောင်းတဲ့ fiber တွေအရန်ကောင်းတယ်ဝယ်မယ်ပေါ့နော်ဝယ်မယ်ဆိုတဲ့ခါမှာကျွန်တော်တို့ဝေါ့တကူအဲ့တုန်းကဘာဖြစ်တယ်တလုံးမှာပြား60လားမသိဘူးကျွန်တော်လည်းမေးတယ်ပြား60လားလုံးဝကျော်85ပဲရှိတယ်တပိတ်တောင် sorry တပိတ်တောင်ပြား85ပဲရှိတယ်
ဆိုတော့85 5ပြပဲရှိတော့ဇီးကတော့အဲ့လောက်ရှိတယ်ဆိုတော့ okay ဂျပန်ဝင်မယ်ဆိုတော့သူလွတ်လိုက်တော့ပြောပါဆိုတော့အဲ့ဒါကျွန်တော် 3-5 ကိုစကားပြောတဲ့အခါမှာဂျပန်ဝင်မယ်လို့ပြောလိုက်ပြောဂျပန်ဝင်မယ်ဟိဂျပန်ဝင်မယ်ဆိုဖြစ်တော့အဲ့မှာမှာဝါဥကဘာလို့သူတူးရတူးတော့ဝါဥရဲ့သဘောတဘောပါတူးတဲ့ခါပြဿနာဖြစ်လှီးပြီးတော့အချောက်လန်းလာမှာတော့ဝယ်လာဘာလို့လဲဆိုတော့အချောက်လန်းကကုံပေါ်တဲ့ခါမှာဒီဒီ export ပေါ်ကလွယ်တယ်ခိုးရောက်မှသူတော့ပြန်ပြီးတော့ refining ပြန်လုပ်လိုက်ပြီးတော့အဲ pasteurizing ပြန်လုပ်ပြီးတော့ပြန်ရောင်းလာသူတော့အချောက်နဲ့လွယ်တယ်အစိုးရတခြားနည်းနဲ့သူရေလို့ရတယ်ဆိုတော့clean လဲအရင်ရတယ်လို့ကြားရတာတလားဆိုတော့ဝါဥတွေကလည်းဘာဖြစ်လဲဆိုတော့ပြား60 90အဲ85ပြားလောက်ရှိတယ်ပေါ့အဲ့မှာကျွန်တော်သွားကြည့်တယ်တောင်သူလူနဲ့ဇာပြောတယ်တောင်သူရဲ့ site နဲ့ပြောတယ်အာကျွန်တော်ပြောနေအေးကောင်းတယ်ပေါ့နော်အဲ့မှာတစ်ခေါက်တော့အခါကြတော့ဘာဖြစ်လဲဆိုတော့ကျွန်တော်ကအပြင်းမနာရတော့ကျွန်တော်လာကျူးတယ်အဲကျွန်တော်စစ်တယ်နာမည်တော့မိတယ်ပါပြီထားပါတော့ကျွန်တော်လာကျူးတယ်သူရဲ့ရမစကီစိုက်ဂိင်းနဲ့လာကျူးတယ်တောင်သူတွေလိုက်ပြလိုက်ပြလိုက်ပြီးတော့ဆရာလေးတဲ့ဒီမှာဝင်ရအောင်ဆိုတော့ဝင်တော့သူကတဲချိန်မှာတောင်သူတွေအများကြီးထိုင်တယ်ထိုင်တော့ကျွန်တော်ထိုင်ပေါ့ထိုင်တော့မှဟာဝါဥကဖြစ်ထွန်းလာဖြစ်တော့ဘလောက်ဝင်မှာဝင်လာတော့ဝင်မယ်သူတို့ဝင်ချင်းနဲ့တန်ချင်းကတကယ် export ဆိုဂျပန်နေပါတဲ့ဝင်ချင်းနဲ့တန်ချင်းကကျွန်တော်တို့ဟို site နဲ့တန်ချင်းနဲ့များတယ်ဆိုတော့တန်ချင်းဝင်နေတဲ့ပြဿနာမရှိဘူးပေါ့အဲ့မှာမှလူငယ်ဘွားဆိုတာလေကျွန်တော်ကြီးဟိုမမရပြောတော့ကျွန်တော်လည်းလုံအောင်ကျွန်တော်ရှိစကူဆက်ဆောက်စကူလောက်ပဲရှိမှာပေါ့နော်ဟိုဆိုတော့ကဲအဲ့ဒါဆိုရင်လည်းဆရာလေးတဲ့တပိတ်တာပဲဈေးသတ်မှတ်လေတဲ့ဆိုတော့ကျွန်တော်လည်းလွယ်လွယ်ကူကူနဲ့ကျွန်တော်စိတ်ထဲမှာကျွန်တော်တောင်းပြီးဆက်ချင်းအဆက်ဆက်ကျွန်တော်ဒီဈေးဆုံးဖြတ်တယ်လို့မဟုတ်ဈေးဆုံးဖြတ်တာအဝယ်တော်တွေလိုက်ပြောလိုက်မယ်တဲ့မလားဆိုတော့ကျွန်တော်ကဈေးစကားတော့မပြောပါနဲ့ဗျာလို့ပြောလိုက်တာဈေးစကားတော့မပြောပါနဲ့ဗျာဆိုတော့ကျွန်တော်စိတ်ထဲမှာဈေးစကားတော့မပြောပါနဲ့ဆိုတော့အဝယ်တော်လိုက်တော့ပြောကြတဲ့မလားဒါနဲ့ကျွန်တဲ့လူတွေအားလုံးကဘာထင်လဲဟာဂျပန်ကုမ္ပဏီသေးစကားတော့မပြောနဲ့ဆိုပြီးတော့လုံးကြဟေးဆိုရဟာပြင်မနာတော့ပဲဝါဥကြီးဆက်လိုက်ကြလားဆက်လိုက်ကြလားဆက်လိုက်ကြလားနော်လီလီလီပြီးတော့အာလူတွေအရာခံပြီးတော့အာဘာတပိတ်တော့လုံးကြလားဖာဖြစ်သွားလဲဆိုတော့ဈေးကလည်းအဲ့လိုပြင်မနာမှာဂျပန်ကလာဝင်လဲဆိုရဲဆိုတော့ရှို့ဒီဘက်ကုန်တယ်လဲပို့ပြီးတော့ဟိုကိုကအုပ်ပြီးဝယ်လာလိုက်ရင်ဒါဂျပန်ကိုစစ်ပြန်ပို့ပြမယ်ဆိုတော့ဈေးတွေဘာဖြစ်သွားမှမသိဘူးကျွန်တော်ငယ်တော့သတိမရအောင်အဲ့ဒီပြားခုန်တယ်ပြားရှစ်ချင်တာတပိတ်တော့6ချက်ဖြစ်သွားတယ်ထောက်ချက်ဖြစ်သွားတဲ့ခါကျတော့ကျွန်တော်မသိဘူးလေကျွန်တော်လောက်ဆက်ရှိရလို့လို့တက်ခဲ့ဘလောက်ရပြီဘလောက်ရပြီဘလောက်ရပြီဆိုတော့တိုက်တယ်အလေးချိန်ချိန်နဲ့ okay အဲ့ဒါနဲ့ယထာမှာပြင်မလားလဲလွယ်တယ်နော်ယထာလမ်းရှိတယ်ယထာလမ်းဒီပို့ယထာလမ်းမှာရန်ကုန်ဟိုစစ်မဲရန်ကုန်ဘက်မှာတွတ်တူဒီဟိုဘာလဲပါဆိုတာဆိုရှစ်မဲနေတဲ့တဲ့တဲ့ဟာဒါကျွန်တော်တွတ်ချပြီးတော့ကျွန်တော်ပြေးလိုက်တာပဲနော်ပြေးလိုက်ပြီးတော့ကျွန်တော်ပြန်လာအောင်ပြန်လဲပြန်လာပြီးလေးပြီးတော့ပြတ်တာအချိကျတော်တော့ပဲဘာဖြစ်လို့လဲဆိုတော့တမျိုးလုံးကစိုက်ထားပြီးတော့အဲ့ဒီမှာဝါဟုကကျွန်တော်သွားမေးတယ်ကြား60 85ပြားတယ်၆ချက်ဖြစ်နေတဲ့ခါကျတော့ဂျပန်မြူးတော့ဗျာမြူးလဲမြူးလဲမြူးတော့တော့ခါရောက်တာဟာကျွန်တော်တတ်မယ်ဖြတ်မယ်တကယ်ကြီးကျွန်တော်ကလည်းကိုတော်မယ်မဟုတ်ဘူးလေဒါအဝယ်တော်ပြောမယ်ကိစ္စကိုတော်မယ်မဟုတ်တဲ့ခါကျတော့ဘာမှမပြောတတ်ဘူးလေနော်ဆိုတော့ဟာဒီလဲရတာဗျာအဲ့လိုကတော့ဘာဖြစ်လဲဆိုတော့ကျွန်တော်တော့မသွားရတာမသွားရမယ်လေအဲ့မှာလည်းဘာဖြစ်လဲဆိုတော့ဝါဥ၆တိအများကြီးပုံအော်တဲ့ဟာပုံအော်တမျိုးလုံးဝါဥ၆တိဝါဥ၆တိကြီးဖြစ်နေတာသိတယ်မလားဟာချောက်ချက်ချောက်ချက်နဲ့တော့ဂျပန်မွေတော့ဦးလဲဆိုလဲဆိုဟာသူတို့တွေစစ်တွေကြစစ်တွေညစ်ပြီးတော့နေကြတော့ပါကျွန်တော်လည်းအဲ့ဒါနဲ့ကဲမင်းတို့ထားခဲ့လိုက်တော့ထားလိုက်တော့မင်းနဲ့ဒီလုပ်ငန်းလုပ်ပြီးတော်ယူထားလိုက်တော့တော့အဲ့လိုမမစီနဲ့ဘာညာဆိုတော့ကျွန်တော်တို့ကကျွန်တော်တခြား site တွေဟိုကျွန်တော်စစ်နေရွှေညောင် site ကိုကျွန်တော်ရောက်သွားတယ်ဆိုတော့ဒါနဲ့ကျွန်တော်နားလေးရဆွဲ့နေတာနားလေးဆွဲ့ရင်ဆွဲ့နေတော့ဆို blue map ဝင်တဲ့ခါကျတော့တကြက်ခွဲလောက်ရှိတဲ့ခါကျတော့တိဥပကလာဆင်းဝင်လိုက်တယ်တိဥပကလာဆင်းဝင်သွားတော့ခန္ဓာအရပါဗျာ၆ချက်မြရလဲတကြခွဲဆိုမဆိုးဘူးလွတ်ပြောင်တူတူဆိုတကြခွဲနဲ့ပြား၈၀ကြာပြား၉၀ကြာလောက်ဝယ်ပြီးတော့ကျောင်းကြောင်တော်တော်များများရှင်းသွားတယ်ဆိုတော့အဲ့ဒါလေးအမတ်ရတော့အော်ကိုယ်ဆစ်ချမ်းသာတော့ဗောအော်လို့အခုတောင်သူတွေလည်းအဆင်ပြေသွားတယ်ဗောနော်ဆိုတော့ဒါကာလအတန်ကြာတဲ့ခါကျတော့ကျွန်တော်အခုတော့ကျွန်တော်ပြန်တွေ့တဲ့ခါကျတော့အဲရန်ကုန်မှာပြောရင်အာအဲ့ဖြစ်စင်နေတော့ကျွန်တော်အမတ်ရရှိတယ်ဆိုတော့အဲ့သူကပြောလဲဆိုတော့မင်းရဲ့လောက်ကျဇာလမ်းမျိုးငါပြောပြမယ်တဲ့မင်းတို့နောက်မှတ်ထားတယ်ဘောက၆ချက်ဖြစ်တော့ဒီဘောကဂျပန်ကြိုက်တယ်ဒါ6ချက်စီမပေးကျင်တော့ဒီခေါင်းထဲကဘာလို့လဲပြစ်ထားလိုက်တာပြစ်ထားလိုက်လို့ဈေးကပေါ်ပြီးတော့ဝယ်မယ်လို့မရှိဘူးဆိုတော့အချက်ကခံလို့ရတယ်ပြည့်ပြည့်ဈေးကအီးအီးကြလဲကြလာရောသူတို့ရဲ့တရုတ်ရုံငွေရတယ်လှမ်းပြီးဝယ်ပလိုက်တာဂျပန်မြင်နေနော်တရုတ်ရုံငွေလိုက်ဝယ်လိုက်တာဆိုတော့ခဲတော့နိုင်ငံသားတွေရောအထင်သိမ့်မကြည့်နဲ့တော့အထင်သိမ့်ကြည့်စရာမရှိဘူးဒီလူကြီးကကိုယ့်ဘောဘလို့ခွင်းရောအချင်းပြစ်စဉ်းစားလာနိုင်ငံတကာသွားယူတော့လုံနေတဲ့အလုပ်တွေအများကြီးပို့သတိထားပါเนาะခါကျရင်ကျွန်တော်တို့အယူတွေဟာဒီ brain ရနာမည်ကြီးဟာဒီ brain ရကောင်းတယ်ဟာဒီ brain ကိုပါမယ်ကျွန်တော်မိတ်ဆေတယောက်တကယ်အချွေ brain တစ်ခုဝယ်ဖို့လုပ်တာတကယ်ဟာဒီ brain ရှိခေါ်တယ်တန်ဒီ brain ကိုသူဝယ်တဲ့အခါမှာစာချုပ်ကိုတေချာသတိထားမကြည့်မိတာရဲ့လှုပ်ရှင်စိတ်များတာရဲ့ဒီနေ့သူပိုင်းနဲ့ share ပါမရှိတော့เนาะဆိုတော့ကျွန်တော်ဒီမှာ
တင်ကားတာတစ်ခုနဲ့ပြောချင်တာပါနိုင်ငံတကာသွားနေတဲ့လူကကိုယ့်တဲ့အများကြီးလဲတယ်ကိုယ့်တဲ့အများကြီးလှင်တယ်ကိုယ့်တဲ့အများကြီးတွက်တယ်နော်ကိုယ့်ဒီအမြဲတမ်းတရားကနေနဲ့ခံခံနေရတဲ့အပိုင်းကိုရှိတယ်ဥပမာကျွန်တော်လူမျိုးကယူသားတယ်ပွင့်လင်းတယ်သူများကအထင်ကြီးတယ်ကိုယ့်လူမျိုးကကိုယ့်အထင်မကြီးဘူးအဲ့ဒါလေးကိုသတိချပါစာချုပ်ချုပ်မှဆိုလေကစီမင်းနဲ့ပါနဲ့နိုင်ငံတကာကရှိနေတဲ့စာချုပ်ချုပ်မှခရောက်တက်နေတယ်ဆိုတော့ကိုယ်လည်းရှိနေငါပါကိုယ်ချက်လက်လက်နဲ့အပြည့်ရေးပါနော်ကိုဖြစ်ရှင်တော်စိတ်လက်ရှင်တာအားမလာနဲ့နော်သူတို့နဲ့အားလုံးလို့လုံးဝမပြောင်းနော်ပြီးရင်ဆက်ဆံကြရှိတဲ့ရေရှည်အကျိုးကိုဆက်ဆံပါနော်တကယ်ချင်းတကယ်ဖြစ်စဉ်တစ်ခုရှိတယ်သူ့နိုင်ငံလေးအောင်မြင်နေတယ်အောင်မြင်နေတဲ့ဟာကိုလာဝဲတယ်လာဝဲတော့ကျွန်တော်ပြောတယ်မင်းလက်ရှိအောင်မြင်နေတဲ့ brand ကိုမင်းယူတာအဲ့တော့ထဲ့မရောက်နဲ့အဲ့ brand ရော logo ရောမင်းယူတာမင်းကိုယ်ပိုင်ကံစားဝင်ရှိတယ်ဆိုယူတာအတန်တမာတိုင်းနဲ့ထဲ့ရောက်လိုက်တယ်ဗျာဟောအခုဘာဖြစ်လဲဆိုသူပိုင်တဲ့ကုမ္ပဏီကရှယ်ယာတစ်နှစ်နှစ်နှစ်သုံးနေလာပိုင်တယ်ခုကဈေးကွက်ထားချက်မဲ့လို့လဲပတ်စံထဲဆိုဟာကျွန်တော်မပတ်စံမရှိဘူးဘာလို့တုံးလိုက်ပြီလေဟာပတ်စံမရှိဘူးအပတ်စံမရှိတော့မစ္စတာရေးဘာမှဖြစ်ပါဘူးမင်းတဲ့ရှယ်ယာတွေကငါတို့ရှယ်ယာကို dilute လုပ်လိုက်မယ် dilute ဆိုတာကအရေးဖြော်လိုက်တာပေါ့နော်လုံရင်းလုံရင်းနဲ့သုံးနေလိုက်မှာသူဘာနဲ့မှမရှိဩသူကိုပိုင်သူတည်ထောင်လာတဲ့သူလက်နဲ့တည်ထောင်လာတဲ့ brand မှာပါသွားပြီနော်ဆိုတော့ကျွန်တော်ပြောကြချင်တာတစ်ခုပါပဲမအားကြပါနဲ့အားလုံးကိုလို့မထင်ကြပါနဲ့နောက်ကွယ်မှာလုံနေတာဟာအများကြီးပါနော်ဒီနေ့ကျွန်တော်တို့ social media မှာနောက်ကမှလုပ်နေတာအများကြီးကျွန်တော်တို့တာမန်ပြည်သူကတော့ဟာသူများတွေပြောတဲ့ဟာ light တွေအများကြီးပဲဟာဝင်ပြောအောင်ဟာအဆိုးတယ်ဟာဝင်လုံးလိုက်အောင်ဟောခုနကဟိုရိုးရိုးဖြစ်တာဝင်လုံးလိုက်တိုင်းနောက်ကမှဒီဟာကိုကစားနေတာလူတစုလောက်ကကစားပြီးလူတစုလောက်ကကျိုးမြန်ရတယ်ကျွန်တော်တို့ခင်ဗျားတို့အားလုံးကတက်တက်ကိုရုပ်သေးတွေဖြစ်နေတာလေးကိုသတိပြုစေချင်ပါတယ်အဲ့ဒါလေးပြောရင်းနဲ့ပဲကျွန်တော်ဒီကုန်းချက်ချင်ပါတယ်ကျွန်တော်အတွေ့အကြုံလေးပါမလာရှိတဲ့ခွင့်လို့ပါကျေးဇူးတင်ပါတယ်